Nite Gupisa Ne Ugala Akadamiyama Yamanangano Nanganamya Ne the Gua Kawadu Kawada Tadwa Alo Konyu Chana Mingala Bone Jisunya Bazi look Sheuza Sumungong down Abare Nite Gudisa Neugala Kama Uramyasa Hojaro Mugere Tiarom Yadega Nisimawama the Sindhi Lina Jindong Bido Chana Dukari Yashibu Yandre Hojatare Todamya Yuche Bido Digni Neugala Dama less sound Dayago Hojama Shibare Logashi Ludari Aloha Nihong Gondai Nideko Chusu Jabi Nide Mingala Akadamiyama Konyu Chandari Myolin Downda Jara Tamada the Kulu Chinibare Yidi Lumio Chip Neugala Akadamiyama Konyu Chandari Yajabazi Konyu Chanda Mingala Bon in Jesu Yabazi the Udu Sumongong Chibio Shashi Lame Nide Akadamiyama Siwaye Pinyaye Lumuye Mimiru Buan Netaye Alo Ascendavi Chibuya Dre Yolin Chisa Shijaba Ludarai Aloha Tanirido Dekurido Sandagaro Ludariha Dukha Gama Chana Janyare Doka Padikula Seduka Yomonyare Chanda Janyari Adreja Chanda Bo Nila Amumu Shajan Bido Chanda Duka Yashi Adre Juban Ato Nijara Chiba Todole Chanda Dukago Saya Simane a Joundiagada Pinaina Pilu The Chujo the Joundiamyaha Chanda Dukago Mabinaimu Mabina a Joundiamyago Lekan Jindoni me solution Mimiru Myomane Chanda Dukago Miyashi Bene Dokari Pinle Wijayada Tadwari a Chini Delu Shiva Tajamulu Yasabiaga Chanda Duka Diajine Buguri, the guest Simane Chanda Dukavu, P9 de a John de Amiago. A yin jaja, Churudodanima, Hobiotara Shiva. Ludari Myolinje, Lu in Sanda, Chongombi of your solution. Lurai ha. Siwa Osa do de Chenyare. Chanda Jewa Chenyare. Da Ludare Yolin down Dajare Sanda de Kube. Nide Academia Maleve E bigger than Nide Yakunema Siwaye de Bukong Lare Bukong Lale me so that Yolinja de Shija. Shoot on Mumugani Chibido Birin Sayamya Sare Buguri Hobyo Jema, Ion Saibido, Luria, Yolinja de Jiso, Taja. Longere Nide, the Kukupion Lare, Nideha, Siwaye Bukome, Tilu, Yolinja. E Buddha Yasaga Siwa Chanda Janyara, Ludan, Yolinja de Kuba. Todo, to Yolinja, Ludan Ya, the last of Mayana Bude. Pajong Mayana in Adonsoro, Mangane, Jow, Mangane, Lanyomoma. Mashao Nine Lobabe. Pajong Siwa Chanda, do the 9 days so that Mangane, John Diago. Luran, Shadow, ya Kepa. Now Sanata Kuga,
လူလောကမှာဂုဏ်ရှိတရေရှိနာမည်ကျော်ကြားတဲ့ပုဂ္ဂိုလ်ဖြစ်ခြင်းတယ်ဒါလည်းလူတွေရဲ့စီးပွားဥစ္စာရှိပြီးတဲ့နောက်မှာမျှော်လင့်ချက်တစ်ခုပါပဲထပ်ပိုးလာတဲ့မျှော်လင့်ချက်တစ်ခုအဲ့ဒီမျှော်လင့်ချက်ဟာလူတိုင်းမျှော်လင့်တဲ့အတိုင်းဖြစ်သလားဆိုမဖြစ်နိုင်ဘူးအမတန်ဖြစ်ခဲတဲ့အရာတစ်ခုဖြစ်ပါတယ်စီးပွားဥစ္စာတိုးတက်ဖို့မျှော်လင့်တယ်နာမည်ကျော်ကြားပြီးတော့ဂုဏ်သတင်းကြီးထွားဖို့မျှော်လင့်တယ်နောက်တစ်ခုလိုအပ်ချက်ဘာချမ်းနေသလဲလို့ဆိုရင်စီးပွားဥစ္စာတွေလည်းတိုးတက်တယ်ဂုဏ်သတင်းလည်းကျော်ကြားတယ်လူတွေရဲ့ဆန္ဒပြီးသွားပြီလားဆိုမပြီးသေးဘူးနောက်ထပ်ဘာမျှော်လင့်မြန်တော့ဆိုရင်ချမ်းချမ်းမာမာနဲ့အသက်ရှိခြင်းကြတယ်ဒါတတိယမျှော်လင့်ချက်တစ်ခုလူလောကမှာစီးပွားရေးလည်းကောင်းတယ်ဂုဏ်သတင်းလည်းကြီးတယ်ချမ်းလည်းချမ်းပါတယ်အသက်ရှိလည်းအသက်ရှိတယ်ဆိုတော့တဘောအတွက်တော့လိုအပ်ချက်တွေအလုံးပြည့်စုံသွားပြီလို့ဆိုရမှာပါသို့တော့လူတွေရဲ့မျှော်လင့်ချက်ကတော့မကုန်သေးဘူးဘာမျောနေကြပြန်တော့ဆိုလို့ရှိရင်မနေရလို့ဒီဘဝကိုစွန့်ခွာသွားတဲ့အခါမှာကောင်းရာဒုက္ခတိရောက်ချင်တယ်ဒါနောက်ဆုံးမျှော်လင့်ချက်ပါလူတိုင်းဟာဒီမျှော်လင့်ချက်ကရှိကြပါတယ်ဘယ်ဘာသာဝင်မဲ့ဖြစ်ဖြစ်ဘုရားဘာသာဝင်နေတာမဟုတ်ဘူးဒီဘဝကမနေရလို့ဇတ်သိမ်းဘဝတစ်ခုဇတ်သိမ်းသွားတဲ့အခါမှာကောင်းရာဒုက္ခတိရောက်ဖို့ဆိုတဲ့မျှော်လင့်ချက်ဟာဒါနောက်ဆုံးမျှော်လင့်ချက်လို့ပြောရမှာပါလူသားတွေဟာကမ္ဘာပေါ်မှာရှိတဲ့လူသားတွေအလုံးဟာဒီမျှော်လင့်ချက်နဲ့နှစ်ပေါင်းများစွာနေထိုင်နေကြတာဖြစ်တယ်ဒါကြောင့်မို့လို့နှစ်ဟောင်းတစ်ခုကုန်လို့နှစ်သက်တစ်ခုကျုံလာတိုင်းဒီလိုမျှော်လင့်ချက်တွေကိုကြီးစွာထားပြီးတော့လာကြတယ်လူလောကမှာချမ်းသာဖို့အစစအရာရာအစဉ်ပြေဖို့ဆိုတဲ့နေရာမှာဘယ်လိုဟာတွေကချမ်းသာတာတော့ချမ်းသာဒုက္ခဆိုတာလူတွေကမျှော်လင့်ချက်အတိုင်းရလာတဲ့အခါမှာဘယ်လိုချမ်းသာမျိုးတွေရတယ်လဲလူတွေရရှိနိုင်တဲ့ချမ်းသာကိုလည်းမြတ်စွာဘုရားကဟောကြားထားတာရှိတယ်နံပါတ်1လူတွေရရှိလာတဲ့မျှော်လင့်ချက်အတိုင်းအောင်မြင်လာလို့ရရှိလာတဲ့ချမ်းသာကအဋ္ဌိဒုက္ခရှိချမ်းသာတဲ့ရှိချမ်းသာဆိုတာကိုယ်မှာစီးပွားဥစ္စာတွေအဆင်ပြေလို့ပစ္စည်းဥစ္စာတွေရှိတယ်စိန်ရွှေရတနာတွေရှိတယ်လိုအပ်တာမှန်သမျှလူဘဝလိုအပ်ချက်မှန်သမျှကိုယ်မှာပြည့်ပြည့်စုံစုံရှိတယ်အဲ့ဒီပြည့်ပြည့်စုံစုံရှိတာကိုအကြောင်းပြုပြီးတော့ဒုက္ခသောမနတကိုချမ်းသာမှုစိတ်ချမ်းသာမှုလေးတွေရကြတယ်ဒါကိုမြတ်စွာဘုရားကအဋ္ဌိဒုက္ခရှိလို့ရတဲ့ချမ်းသာမျိုးတဲ့ဒါလူတွေခံစားရတဲ့ချမ်းသာတစ်ခုပဲဒီရှိလို့ရတဲ့ချမ်းသာကရှိတုံးပဲချမ်းသာနိုင်တာမရှိတော့ဘူးဆိုလို့ရှိရင်ချမ်းသာဒုက္ခလည်းပဲဆုံးရှုံးသွားနိုင်တယ်ဒါကြောင့်မို့လို့တည်မြဲတဲ့အရာတော့မဟုတ်ဘူးရှိနေတုံးမှာခံစားရတဲ့ဒုက္ခမျိုးတဲ့အဋ္ဌိဒုက္ခနောက်လူတွေအခါအားလျော်စွာရတဲ့ချမ်းသာဒုက္ခတစ်မျိုးကဘာတုံးဆိုရင်ဘောခဒုက္ခအသုံးပြုရတဲ့ချမ်းသာအသုံးပြုရလို့ဖြစ်ပေါ်လာတဲ့ချမ်းသာတိုက်ရှိလို့တိုက်နဲ့နေရတယ်ကားရှိလို့ကားစီးရတယ်ပစ္စည်းဥစ္စာတွေရှိလို့ပစ္စည်းဥစ္စာတွေကိုအသုံးပြုပြီးတော့မိမိလိုချင်တာတွေရတယ်မိမိလိုရင်ဆန္ဒတွေဖြည့်တင်းလို့ပစ္စည်းဥစ္စာတွေသုံးစွဲလို့စိတ်ချမ်းသာမှုကိုချမ်းသာမှုလေးတွေရအဲ့ဒီစိတ်ချမ်းသာမှုကိုချမ်းသာမှုတွေဟာဘောဂဒုက္ခလို့ခေါ်တယ်ရလာတဲ့ပစ္စည်းဥစ္စာကိုသုံးစွဲရခြင်းကြောင့်ဖြစ်ပေါ်လာတဲ့ချမ်းသာတဲ့ဒီချမ်းသာမျိုးကိုလည်းပဲလူတွေခံစားကြရတယ်ပေါ့ဒါလည်းပဲသုံးစွဲနေတဲ့အချိန်အမတန်တူတောင်းတဲ့ချမ်းသာဒုက္ခလို့ခေါ်ရမှာပါသုံးစွဲတဲ့အချိန်မှသာရတာအသုံးမပြုနိုင်ဘူးကျမ်းမာရေးကြောင့်တော်၎င်းအခြေအနေတစ်မျိုးမျိုးကြောင့်တော်၎င်းအခြေအနေမပေးလို့သောကြောင့်၎င်း
မသုံးဆွဲရဘူးဆိုရင်ဒီချမ်းသာဒုက္ခလည်းအလွယ်တကူနဲ့ဆုံးရှုံးသွားတဲ့ချမ်းသာဒုက္ခမျိုးဖြစ်တယ်ဒါကြောင့်မို့ဒါလည်းခိုင်မာတဲ့ချမ်းသာမျိုးတော့မဟုတ်ဘူးလူတွေရရှိတဲ့ချမ်းသာတစ်မျိုးပဲနောက်တစ်ခုကဘာတော့ဆိုရင်လူတိုင်းဟာအစင်မပြေလို့ဖြစ်စေစီးပွားရေးတိုးချဲ့လို့ဖြစ်စေကျွေးတင်နေတတ်တာတွေရှိတယ်ကျွေးရှိနေတဲ့ပုဂ္ဂိုလ်ဒီကျွေးပေါ်မှာအမြဲတမ်းစိတ်ပူပန်ကြရတယ်တချို့နိုင်ငံတွေမှာဆိုလို့ရှိရင်ကျွေးယူပြီးတော့အလုပ်လုပ်ကြတာဖြစ်သောကြောင့်လူတွေရဲ့စိတ်ထဲမှာအမြဲတမ်းဖိစီးနေတယ်ကျွေးတွေကိုပုံမှန်ပေးနေဖို့ရာအတွက်အမြဲတမ်းစိတ်ဟာဖိစီးနေတယ်လာစဉ်မြည်မြဆက်နေရမယ်ဆိုတဲ့ကျွေးတွေရှိနေသည့်အတွက်ကြောင့်အလောက်ကကိုအနားမယူနိုင်မဲနဲ့အလုံးနဲ့လူနဲ့မပြတ်လာစဉ်ဆက်နိုင်ဖို့ရာအတွက်ကုန်းယုံပြီးတော့ကြိုးစားနေကြရတယ်အဲ့ဒါကျွေးရှိနေတဲ့ပုဂ္ဂိုလ်ရဲ့ဆင်းရဲမှုပဲသူများစီကကျွေးမရှိဘူးဆိုတဲ့ပုဂ္ဂိုလ်ကြတော့အာနနယဒုက္ခလို့ခေါ်တယ်ကျွေးကင်းတဲ့ချမ်းသာသူများစီပေးဆက်เสียကျွေးမရှိဘူးကျွေးမရှိသည့်အတွက်ကြောင့်နားကျင်တဲ့အခါနားမယ်သွားကျင်တဲ့အခါသွားမယ်ကျွေးမရှိသည့်အတွက်ကြောင့်ခုနလိုစိတ်ထဲမှာပူလောင်နေတာမျိုးမရှိဘူးကျွေးကင်းတဲ့ချမ်းသာဟာလည်းလောကမှာတခါတရံလူတွေရနိုင်တဲ့ချမ်းသာမျိုးဖြစ်သည့်အတွက်ကြောင့်အာနနယဒုက္ခတဲ့အဲ့ဒီကျွေးကင်းတဲ့ချမ်းသာမျိုးကိုလည်းပဲလူတွေမျှော်လင့်ချက်ထဲကတခုရလာတတ်သေးတယ်သို့တော့ဒီချမ်းသာတွေဟာတစုံတစ်ခုသောအတိုင်းအတာပေါ်မှာမှီပြီးတော့ရလာတဲ့ချမ်းသာတွေဖြစ်သည့်အတွက်ကြောင့်သိပြီးတော့အဆင့်မြင့်တဲ့ချမ်းသာမျိုးတော့မဟုတ်ဘူးတဲ့နောက်ဆုံးတကယ်အချမ်းသာဆိုတာဘယ်လိုချမ်းသာမျိုးတုံးဆိုရင်အနဝိစ္စဒုက္ခအပြစ်မဲ့ချမ်းသာဟာအချမ်းသာဆုံးဆိုပါစို့အတ္တိဒုက္ခရှိချမ်းသာဆိုတဲ့အထက်မှာအပြစ်တစ်ခုကျူးလွန်ထားလို့ရှိရင်ရှိပေမဲ့ရှိချမ်းသာကိုလွှမ်းမိုးပြီးတော့ဆင်းရဲကြရသေးတယ်ဘောဂဒုက္ခစားနိုင်တောင်းနိုင်တော့လည်းပဲအပြစ်တစ်ခုရှိနေပြန်လို့ရှိရင်ဘောဂဒုက္ခကလည်းပဲလူရဲ့စိတ်ကိုချမ်းမြေ့စေနိုင်မှာမဟုတ်ဘူးအပြစ်တစ်ခုရှိနေလို့ရှိရင်ခုနကကျွေးကင်းတဲ့ချမ်းသာကလည်းပဲကယ်နိုင်မှာမဟုတ်ဘူးဒါကြောင့်မို့လို့လူလောကမှာတန်ဖိုးရှိဆုံးအခိုင်မာဆုံးချမ်းသာဆိုတာကတော့မြတ်စွာဘုရားကအနဝိစ္စဒုက္ခတဲ့အပြစ်မဲ့ချမ်းသာကိုယ်အနေနဲ့ကာယကံအပြစ်မျိုးဝစီကံအပြစ်မျိုးမနောကံအပြစ်မျိုးဘယ်ဘက်ကလှည့်ကြည့်ပြစ်မှုတစ်ခုကျူးလွန်ထားတာမရှိဘူးဆိုလို့ရှိရင်အဲ့ဒီပုဂ္ဂိုလ်ရရှိတဲ့အပြစ်ကင်းစင်လို့စိတ်ထဲမှာချမ်းသာပျော်ရွှင်ရတဲ့ချမ်းသာဟာခုနကပြောတဲ့စားသုံးရရှိတဲ့ချမ်းသာတို့စားသုံးရတဲ့ချမ်းသာတို့ကျွေးကင်းတဲ့ချမ်းသာတို့တဲ့ပို့ပြီးတော့ကောင်းတဲ့ချမ်းသာတစ်ခုလို့မြတ်စွာဘုရားအဒီလိုဟောတာပါလောကလူသားတွေဟာမျောလင်းချက်တွေနဲ့နေကြတယ်အခါအားလျော်စွာချမ်းသာဒုက္ခတွေရတယ်အဲ့ဒီချမ်းသာဒုက္ခတွေတဲကအပြစ်မဲ့ချမ်းသာဆိုတာကြတော့လူတိုင်းရကြတာမဟုတ်ဘူးရှိချမ်းသာခံစားတဲ့လူလည်းအပြစ်မဲ့ချမ်းသာရခြင်းမှရတယ်သုံးဆောင်မှုချမ်းသာဆိုတဲ့ဘောဂဒုက္ခကိုခံစားနေရတော့လည်းပဲအပြစ်မဲ့ချမ်းသာရခြင်းမှရတယ်အာနနယဒုက္ခလို့ကြွေးကင်းချမ်းသာခံစားနေရတော့လည်းပဲအနဝိဇ္ဇဒုက္ခဆိုတဲ့အပြစ်မဲ့ချမ်းသာမျိုးရခြင်းမှရတယ်အပြစ်မဲ့ချမ်းသာဒီချမ်းသာလေးမျိုးမှာတော့အကောင်းဆုံးသောချမ်းသာမျိုးဖြစ်ပါတယ်လူလောကမှာအတိုင်းအတာတစ်ခုအားဖြင့်လူတွေရဲ့မျှော်လင့်ချက်တွေလိုအင်ဆန္ဒတွေနှစ်သက်ခါသမျှမှာအမျိုးမျိုးဖုံဖုံတွေးတောပြီးတော့မျှော်လင့်ပြီးတော့နေကြတာဆုအမျိုးမျိုးတောင်းကြတယ်မင်္ဂလာအပေါင်းနဲ့ပြည့်စုံကြပါစေတူလည်းပဲမင်္ဂလာဆိုတဲ့စကားလုံးလေးကိုသုံးရပြီးတော့မျှော်လင့်ချက်နဲ့လူလောကမှာနေကြတယ်မင်္ဂလာဆိုတဲ့စကားလုံးဟာတတိထားဖို့ကောင်းတာကတော့
လောကီမင်္ဂလာနဲ့လောကုတ္တရာမင်္ဂလာလို့ဒီလိုနှစ်မျိုးခွဲပြီးတော့မှတ်သားဖို့လိုအပ်တယ်လောကကယူဆထားတဲ့မင်္ဂလာလို့ယူဆထားတဲ့အရာတွေဟာအကုန်လုံးတကယ်မင်္ဂလာအစစ်ဖြစ်ခဲ့လားလို့ဆိုတော့မြတ်စွာဘုရားကတကယ်မင်္ဂလာအစစ်မဖြစ်ဘူးတဲ့တကယ်မင်္ဂလာအစစ်ကိုမြတ်စွာဘုရားမင်္ဂလာသုတ်တံမှာ38ဖြာမင်္ဂလာတရားများကိုဟောထားတာဖြစ်လို့ဘုရားဘာသာဝင်သူတော်စင်များကတော့38ဖြာမင်္ဂလာအကြောင်းသိကြကောင်းကျိုးချမ်းသာကိုရစေနိုင်ဖို့အခြေအနေကောင်းတွေအကြောင်းတရားကောင်းတွေမိမိတို့တဏ္ဍာမှာတကယ်ဖြစ်မှတကယ်မင်္ဂလာဆိုတာရရှိနိုင်ပါတယ်လောကလူတွေကတော့မျက်စိကနှစ်သက်စရာကောင်းတဲ့အာယုံလေးကြည်နူးစရာကောင်းတဲ့အာယုံလေးလှပတဲ့အာယုံလေးတစ်ခုကိုမြင်လိုက်ရလို့ရှိရင်မင်္ဂလာရှိလိုက်တာလို့ယုံကြည်ကြတယ်နားကตายရတဲ့အတန်ကိုကြားတယ်ကောင်းသတင်းကြားရတယ်မင်္ဂလာရှိလိုက်တာလို့ယူဆကြတယ်ထို့တူပဲနှာခေါင်းကတို့လျှာကတို့ခန္ဓာကိုယ်အထီးတွေ့တို့ချမ်းသာတဲ့အထီးအတွေ့လေးတွေထွေးတွေ့ရတဲ့အခါမှာမင်္ဂလာရှိလိုက်တာလို့ယူဆကြတယ်အဲ့ဒါတွေကတော့တကယ်မင်္ဂလာအစစ်တွေမဟုတ်ပါဘူးအကြောင်းကြောင့်ဖြစ်ပေါ်လာတဲ့တာမန်အကျိုးတရားလေးတွေလူတွေမှာမမြင်နိုင်တဲ့အကြောင်းတရားလေးတွေကြောင့်မို့လို့ရရှိလာတဲ့လောကီမင်္ဂလာလေးတွေမျှတာဖြစ်ပါတယ်တကယ်ထိုမင်္ဂလာခိုင်မြဲတဲ့မင်္ဂလာမဟုတ်လို့တကယ်စစ်မှန်တဲ့မင်္ဂလာဆိုတာကတော့ဒီဘဝတည်းမကဘူးဒီဘဝမှာလည်းအရာရာအောင်မြင်တယ်တပ္ပထမပရာဇိတာလို့ဆိုတဲ့အတိုင်းဘယ်အရာမှအရှုံးမရှိအရာခတ်သိမ်းကိုအောင်မြင်ပြီးတပ္ပထသွတ်ထိန်ကိစ္ဆန္တိချမ်းသာဒုက္ခတွေရနိုင်တယ်ဆိုတဲ့တကယ်စစ်မှန်တဲ့အကြောင်းတရားတွေကိုအခြေခံပြီးတော့ဖြစ်ပေါ်လာတဲ့မင်္ဂလာကမှတကယ်မင်္ဂလာအစစ်လူတွေယူဆတဲ့မင်္ဂလာကတကယ်မင်္ဂလာအစစ်မဟုတ်ဘူးသို့တော့လောကလူတွေကမင်္ဂလာနဲ့ကံတရားလို့နှစ်ခုခွဲပြီးတော့ပြောတဲ့အခါမှာဘုရားမြတ်စွာကိုကိုးကွယ်စိတ်ကပ်တဲ့ဥပဒကဥပဒိကမများအနေနဲ့မင်္ဂလာတဲ့မင်္ဂလာဆိုဒီမှာလောကီမင်္ဂလာကိုယုံတာတဲ့ကံကိုယုံဖို့မြတ်စွာဘုရားကကံဆိုတာကိုလှုပ်တာကိုပြောတာကိုယ့်ရဲ့လှုပ်ရက်တွေကိုယ့်ရဲ့စိတ်ကူးတွေကိုယ့်ရဲ့ပြောဆိုမှုတွေကိုယ့်ရဲ့ကာယကံမြောက်လုပ်မှုတွေအဲ့ဒီကရရှိလာတဲ့အကျိုးတရားကိုယုံကြည်တာကံကိုယုံကြည်မင်္ဂလာကိုယုံကြည်ပြီးတော့ကံကောင်းအောင်မလုပ်ဘူးဆိုလို့ရှိရင်ဘုရားမြတ်စွာကိုကိုးကွယ်တဲ့ပုဂ္ဂိုလ်ဖြစ်တော်လဲပဲထိုပုဂ္ဂိုလ်ဟာအစစ်မြင့်တဲ့ပုဂ္ဂိုလ်မဖြစ်နိုင်ဘူးတဲ့မြတ်စွာဘုရားကကံကိုအလေးနဲ့ထားရမယ်မင်္ဂလာတဲ့ကံကိုအလေးနဲ့ထားရမယ်လို့လောကီမင်္ဂလာနဲ့ပတ်သက်ပြီးတော့ဟောတယ်အဲ့တော့လောကလူသားတော်တော်များများကတော့မင်္ဂလာရှိတဲ့အရာလို့သတ်မှတ်လိုက်တာဟာမျက်စိထဲမှာမြင်ရလို့ကြည်နူးစရာလေးတွေနားထဲကကြားလို့ကြည်နူးစရာလေးတွေဒီအရာလေးတွေပေါ်မှာပဲသုံးသပ်ပြီးတော့မင်္ဂလာရှိတယ်လို့သတ်မှတ်ကြတယ်အဲ့ဒီမင်္ဂလာဟာတကယ်တော့ခိုင်မြဲတဲ့အရာတစ်ခုမဟုတ်ဘူးတဲ့တကယ်မင်္ဂလာအစစ်ဆိုတာတော့38ပါးသောအကြောင်းတရားတွေအတိုင်းလိုက်နာကျင့်သုံးလို့ရရှိလာတဲ့ဘဝလမ်းကြောင်းဖြောင့်တန်းတဲ့အရာခတ်သိမ်းကိုအောင်မြင်တဲ့အခြေအနေတရက်တည်တာလည်းတကယ်မင်္ဂလာအစစ်ဖြစ်တယ်အဲ့ဒီတကယ်မင်္ဂလာဖြစ်ဖို့ရအတွက်ဘုန်းကြီးတွေဘာလို့ဆရာလိုသလဲလို့ဆိုလို့ရှိရင်38ဖြာမင်္ဂလာတဲမှာပါတဲ့အကြောင်းတရားတွေထဲမှာတမ္ပတ္တိစက်လို့ဆိုပြီးတော့စက္ကသုတ်တံမှာမြတ်စွာဘုရားဟောထားတယ်စက္ကဆိုတာအကြောင်းကျိုးဆက်သွယ်ပြီးလီပတ်ပြီးဖြစ်တတ်တဲ့သဘာဝတရားကိုစက္ကလို့ခေါ်တယ်
တခုနဲ့တခုဆက်ဆက်ပြီးတော့မှဖြစ်လိရှိတဲ့သဘာဝတရားအဲ့ဒါကိုတမ္ပတ္တိဆက်အဲ့ဒီတမ္ပတ္တိဆက်လေးချက်ညီအောင်ကျင့်သုံးသွားမယ်ဆိုလို့ရှိရင်လူတွေရဲ့မျှော်လင့်ချက်တွေလူတွေရရှိတာတဲ့ချမ်းသာဒုက္ခတွေဒါတွေဟာထာဝရခိုင်မြဲပြီးတော့မိမိမျှော်လင့်ချက်အတိုင်းအောင်မြင်နိုင်ပါတယ်တဲ့တမ္ပတ္တိဆက်၄မျိုးဆိုတာတခြားမဟုတ်ပါဘူးနံပါတ်1ကပฏิရူပဒေသဝါဒသင်တင်လျောက်ပတ်ကောင်းမြတ်သောအရမှနေခြင်းဆိုတာလူတွေဟာမိမိဘယ်နေရာမှာပဲမွေးကိုယ်နဲ့တင့်တော်တဲ့နေရာကိုရွေးချယ်ဖို့ဆိုတာအမှန်တမ်းမှအရေးကြီးပါတယ်ပฏิရူပဒေသဝါဒဆိုတဲ့နေရာမှာလည်းပဲအစဉ်စဉ်မိမိတို့ဆောင်ရွက်လုပ်ကိုင်တဲ့ကိစ္စအားလျော်စွာခွဲခြားမှတ်သားဖို့လိုပါတယ်စီးပွားရေးလုပ်ချင်သလားစီးပွားရေးဘက်ကတိုးတက်ချင်သလားစီးပွားရေးဘက်ကတိုးတက်ချင်တယ်ဆိုလို့ရှိရင်စီးပွားရေးကောင်းမဲ့အယောင်းဝယ်ဖြစ်ထွန်းတဲ့ဒေသမျိုးမှာနေဖို့လိုပါတယ်ဓမ္မသာလင်အယောင်းဝယ်ကိစ္စအတွက်အယောင်းဝယ်ဖြစ်ထွန်းတဲ့ဒေသသည်ပฏิရူပဒေသဝါဒအယောင်းဝယ်အတွက်မဟုတ်ဘူးကျမ်းမာရေးအတွက်ဆိုလို့ရှိရင်တော့ရာသီဥတုကောင်းတဲ့နေရာဟာကိုယ့်အတွက်ပฏิရူပသင့်လျော်တဲ့ proper location ပေါ့သူဆိုင်ရာရွေးချယ်တတ်ဖို့မြတ်စွာဘုရားကတရားသေးကြီးဟောတာမဟုတ်ပါဘူးကျမ်းမာရေးအတွက်ဆိုရင်ကျမ်းမာရေးကောင်းတဲ့ရာသီဥတုကောင်းတဲ့ဆရာသမားတွေပြည့်စုံတဲ့ဆရာဝန်တွေရှိတဲ့မကျမ်းမာဖြစ်ရင်ဆေးဝါးကုလို့ရတဲ့နေရာမျိုးကိုရွေးချယ်ပြီးတော့နေရမယ်တဲ့ပညာရေးအတွက်လားပညာရေးအတွက်တိုးတက်ချင်တယ်ဆိုလို့ရှိရင်ဆရာကောင်းကောင်းတက္ကသိုလ်ကောင်းကောင်း college ကောင်းကောင်းကျောင်းကောင်းကောင်းဒီလိုနေရာမျိုးတွေမှာရွေးချယ်ပြီးတော့နေဖို့လိုပါတယ်ဒါမှကိုယ့်ရဲ့မျှော်မှန်းချက်ဟာအောင်မြင်နိုင်တယ်လို့ဒီလိုဆိုတာအဲ့လိုမဟုတ်ဘူးဒုက္ခခတ်သိမ်းချုပ်ငြင်းရာဖြစ်တဲ့နိဗ္ဗာန်အတွက်တရားချင့်ရင်လည်းဆိုလို့ရှိရင်တရားဓမ္မထွန်းကားပြီးတော့တရားပြသနိုင်တဲ့နေရာမျိုးဆရာသမားရှိတဲ့နေရာမျိုးရွေးချယ်ရမယ်သူ့နေရာနဲ့သူဒီလိုရွေးချယ်တာပฏิရူပဒေသတရားသေးကြီးမှတ်ထားလို့မရဘူးတရားသေးကြီးမှတ်ထားလို့မရဘူးမိမိနဲ့သင့်လျော်တဲ့နေရာတစ်ခုကိုရွေးချယ်ပြီးတော့နေတာဟာအရာရာကိုအောင်မြင်နိုင်တယ်လို့ဆိုတာဒီနေရာမှာဘုရားမြတ်စွာဟောထားတဲ့သုတ်တံကလေးတစ်ခုရှိတယ်ဘီလုံးငှက်ကလေးအကြောင်းကိုဘီလုံးငှက်ကလေးဟာအပြင်မှထွက်ပြီးတော့အစာရှာတဲ့အခါကျတော့သိငှက်ကြီးတစ်ကောင်ရဲ့ထိုးသုံးမှုကိုခံရတယ်အဲ့တော့ဘီလုံးငှက်ကလေးကတဲ့ငါကိုကလောလီတာကိုနေရာကိုမနေဘူးသူများနေရာသွားနေလို့ငါဒီလိုခံရတာငါနေရာမှာဆိုလို့ရှိရင်တော့ဘယ်လိုငှက်ကြီးတွေဘယ်လိုကြိုးသိမ်းတွေလာငါမမှုဘူးနဲ့တွတ်နဲ့သူကပြောနေတယ်တွတ်ပြောနေတဲ့အခါကျတော့သူ့ကိုကုတ်သွားတဲ့ကြိုးသိမ်းကြီးကမခံကျင်ဘူးအမေမင်းလူကောင်ကဘယ်နေရာနေငါလက်ကလွတ်မယ်လို့ထင်သလားမင်းနေရာဘယ်မတုံးဆိုကျုပ်နေရာထဲစားခဲတဲ့မှာလို့ဆိုကောင်းပြီမင်းနေရာသွားမင်းငါလာဖမ်းမယ်ပေါ့ဆိုပြီးတော့ဘီလုံးငှက်ကလေးလွတ်လိုက်တာဘီလုံးငှက်ကလေးကပြန်သွားပြီးတော့သူနေတဲ့ထဲစားခဲပေါ်မှာတက်ပြီးတော့သိငှက်ကြီးကိုလှမ်းပြီးတော့စိန်ခေါ်လိုက်တဲ့လာခဲ့ပါဒါကျုပ်နေရာကျုပ်ရောက်ပြီခင်ဗျားမမှုဘူးလို့ဆိုတော့ဟိုကောင်ကစိတ်လဲဆိုးတာပေါ့မလောက်လေးမလောက်စားနဲ့သူ့ကိုစိန်ခေါ်ရမလားလို့ဆိုပြီးတော့အတောင်ပံရုပ်သိမ်းပြီးတော့ထိုးဆင်းလာလိုက်တာထိုးဆင်းလာလို့သူနာရောက်တော့မယ်ဆိုတာကိုလည်းသိလိုက်ရောစုတ်ခနဲ့ဆိုပြီးတော့ထဲစားခဲအောက်ဝင်ဝတ်လိုက်တာဂျိုးသိန်းကြီးကအရှိန်မထိန်နိုင်တော့ရင်ဘတ်နဲ့ထဲစားခဲနဲ့ဆောင်းပြီးတော့ဂျိုးသိန်းကြီးသေပွဲဝင်သွားတယ်ကြည့်ဘလောက်ပဲအားနည်းတဲ့အကောင်ပဲဖြစ်ဖြစ်ကိုနေရာကိုနေလို့ရှိရင်တော့အားရှိတာပဲ
အဲ့ဒါကိုမြတ်စွာဘုရားကဟောတာပါပฏิရူပဒေသဝါဒဆိုတာရွေးချယ်ရတယ်တဲ့ကိုယ်နဲ့လိုက်တဲ့နေရာမျိုးရွေးချယ်ပြီးလောကလူတွေကအစွဲလေးတစ်ခုရှိတယ်ကိုမွေးတဲ့နေရာတို့ကိုပျော်တဲ့နေရာတို့နေကြတယ်တော်တဲ့နေရာမှာမနေဘူးပျော်တဲ့နေရာမှာနေတယ်လူတွေကနေရာရွေးတာကိုအပျော်နဲ့ရွေးကြတယ်တော်တာနဲ့မရွေးဘူးမြတ်စွာဘုရားကတော်တာနဲ့ရွေးဖို့ပฏิရူပဒေသဝါဒကိုဒီလိုဟောအဲ့ဒါကြောင့်မို့လို့နေရာဒေသလေးကိုရွေးချယ်နေတတ်မယ်ဆိုလို့ရှိရင်ကိုယ့်အတွက်အောင်မြင်မှုတွေရရှိလာနိုင်တယ်ဒါကိုတမ္ပတ္တိဆက်လို့ခေါ်တယ်အရာရာမှာအောင်မြင်နိုင်တယ်ပฏิရူပဒေသရွေးသည့်အတွက်ကြောင့်လူတော်လူကောင်းတွေနဲ့တွေ့ရတာဆိုတဲ့အကြောင်းတစ်ခုထပ်ရလူတော်လူကောင်းတွေနဲ့တွေ့တော့ဘာဖြစ်တုံဆိုရင်လူကောင်းနဲ့ပေါင်းသည့်အတွက်ကြောင့်စိတ်ကောင်းနှလုံးကောင်းထားတတ်တယ်ကောင်းတဲ့အလုပ်တွေကိုလုပ်တတ်လာပုပ္ပေသကတပုညတ္တာဆိုတာမျိုးပေါ့အတိတ်ဘဝကုသိုလ်ကောင်းမှုတွေရှိလာခဲ့တယ်ကုသိုလ်ကောင်းမှုတွေလုပ်လာတယ်ဒီဘဝမှာလည်းလုပ်လာတယ်အတိတ်ဘဝလည်းကုသိုလ်ကောင်းမှုတွေရှိတယ်လူကောင်းနဲ့ပေါင်းသည့်အတွက်ကြောင့်ဆိုပါစို့တရားပွဲတွေသွားပြီးတရားနာတဲ့မိတ်ဆွေနဲ့ပေါင်းသည့်အတွက်ကြောင့်ကိုယ်လည်းတရားနာဖြစ်တယ်အလှတန်းဝါသနာပါနဲ့မိတ်ဆွေနဲ့ပေါင်းသည့်အတွက်ကြောင့်ကိုယ်လည်းအလှတန်းလုပ်ဖြစ်တယ်သီလဆောင်ထိန်းတတ်တဲ့မိတ်ဆွေကောင်းနဲ့ပေါင်းပြီးသည့်အတွက်ကြောင့်ကိုယ်လည်းသီလဆောင်ထိန်းဖြစ်တယ်ကမ္မထာအားထုတ်တဲ့မိတ်ဆွေနဲ့ပေါင်းသည့်အတွက်ကြောင့်ကိုယ်လည်းကမ္မထာအားထုတ်ဖြစ်တယ်ဆိုတော့ဟောကုသိုလ်တွေရပုပ္ပေသကတပုညတ္တာဖြစ်အဲ့ဒီကနေပြီးတော့လူတော်လူကောင်းတွေနဲ့ပေါင်းတယ်ကုသိုလ်ကောင်းမှုတွေလုပ်ဖြစ်လာတယ်နောက်ဆုံးအဓိကအချက်ကဘာဖြစ်လာတော့ဆိုအတ္တသမ္မာပဏိတိကိုနေတတ်ထိုင်တတ်လာကောင်းကောင်းထားတတ်လာစိတ်ထားတတ်လာတရားဓမ္မနာယူသဖြင့်ဘယ်လိုစိတ်ထားရမယ်ဘယ်လိုနှလုံးထားရမယ်ဆိုတာတွေသဘောပေါက်လာသည့်အတွက်ကြောင့်အတ္တသမ္မာပဏိတိဆိုတဲ့မိမိကိုယ်မိမိစိတ်ကောင်းအောင်ပြုပြင်ပြီးတော့နေတတ်ထိုင်တတ်လာတယ်အဲ့ဒီတမ္ပတ္တိဆက်ကတော့အခုပြောခဲ့တဲ့အထက်မှာအတ္တသမ္မာပဏိတိဆိုတဲ့ဆက်ဟာအရေးအကြီးဆုံးပါပဲအတ္တသမ္မာပဏိတိအထိအောင်ရောက်သွားပြီဆိုလို့ရှိရင်ကိုကျင့်တရားမကောင်းသေးဘူးဆိုရင်ကောင်းအောင်ပြုပြင်တယ်အတ္တသမ္မာပဏိတိဒါနကောင်းမှုတွေမရှိသေးဘူးဆိုရင်ဒါနကောင်းမှုတွေလုပ်လာတယ်ဘာဝနာကောင်းမှုတွေမရှိသေးဘူးဆိုရင်ဘာဝနာကောင်းမှုတွေကျင့်ကြံကြိုးကိုအားထုတ်လာတယ်တရားဓမ္မနဲ့ပတ်သက်ပြီးတော့အသိနည်းနေတယ်ဆိုရင်အသိများလာအောင်ကိုယ့်ကိုလေ့လာတယ်ဖတ်ရှုတယ်ဟောအတ္တသမ္မာပဏိတိကိုယ့်ပြင်းလာသည့်အတွက်ကြောင့်ကိုယ်ဟာလူကောင်းတစ်ယောက်ဖြစ်လာအရေးကြီးဆုံးကဟောဒီတမ္ပတ္တိဆက်၄မျိုးထဲမှာအတ္တသမ္မာပဏိတိဆက်ဟာအရေးကြီးဆုံးပဲတဲ့အတ္တသမ္မာပဏိတိကနေပြီးတော့ဉာဏ်နဲ့ဆက်တွေကိုထိန်းသွားလို့ရတယ်အကယ်၍အတ္တသမ္မာပဏိတိဆိုတာပြတ်သွားလို့ရှိရင်ဉာဏ်နဲ့ဆက်တွေကတခုမှအကူအညီမပေးနိုင်တော့ဘူးစဉ်းစားပြီးတော့ကြည့်လေဘုရားမြတ်စွာနဲ့ညီကိုဝမ်းကွဲတော်ပြီးတော့မြတ်စွာဘုရားကိုဆန့်ကျင်မဲ့လှုပ်သွားတဲ့သာသနာမောင်မှာဘုရားမြတ်စွာရဲ့တပည့်တာဝကတစ်ပါးအနေနဲ့ယဟန်တော်တစ်ပါးအနေနဲ့ဝင်ရောက်လာတဲ့ရှင်ဒေဝဒတ်အကြောင်းကိုသိရှင်ဒေဝဒတ်ဟာအတိတ်ကကုသိုလ်ကံရှိခဲ့တယ်ပုပ္ပေသကတပုညတ္တာအတိတ်ကကုသိုလ်ကံရှိသည့်အတွက်ကြောင့်ဖယားနဲ့တောင်အမျိုးတော်ပြီးတော့မင်းသားဘဝရောက်လာအသိဉာဏ်ရှိတယ်ဖယားနဲ့တွေ့လို့သင်္ကန်းဝတ်သည့်အတွက်ကြောင့်တရားဓမ္မကျင့်တဲ့အခါမှာဇံအပင်ရှင်တွေရတယ်တကူဣတိပတ်တွေနဲ့ပြည့်စုံတာမန်ပုဂ္ဂိုလ်မဟုတ်ဘူးနော်ပုပ္ပေသကတပုညတ္တာရှိတယ်မြတ်စွာဘုရားပွင့်တဲ့ဒေသမှာလည်းဖြစ်တယ်ဖယားဖွားတော်မူတဲ့ကပိလဝတ်နဲ့မလမကမ်းမှာရှိတဲ့ဖယားရဲ့ဇာတိဒေသဖြစ်တဲ့ကပိလဝတ်နဲ့မလမကမ်းမှာရှိတဲ့ဒေဝဒဟဆိုတဲ့နေရာမှာသူမိသားစုနေထိုင်တာဖြစ်တော့ပฏิရူပဒေသဝါဒပဲသင်လျော်တဲ့အရပ်မှာလည်းသူနေတယ်ရှေးကလည်းကုသိုလ်ကောင်းမှုရှိတယ်သင်တော်တဲ့အရပ်မှာလည်းနေတယ်မြတ်စွာဘုရားနဲ့ရှင်သာရိပုတ္တရာစတဲ့သူတော်ကောင်းတွေနဲ့လည်းသူတွေ့တယ်
တွေးလို့တရားကျင့်လို့ဇာဘိညာဉ်တွေထိအောင်ပေါက်ရောက်အောင်မြင်ခဲ့တယ်သို့တော့ကိုပြုပြင်ထိမ့်သိမ့်မှုဆိုတာမရှိဘူးစိတ်ကောင်းနှလုံးကောင်းထားပြီးတော့တရားဓမ္မဆက်လက်ပွားများရမှာမပွားများပဲနဲ့မြတ်စွာဘုရားကိုအန်တုလာတယ်ဘုံတကူချီးကျင်လာတယ်ဖြတ်လန်းကဘုရားဖြစ်ချင်လာတယ်ဆိုတာတွေနဲ့အတွေးအခေါ်တွေမှားပြီးတော့အတ္တတမ္မပဏိတိဆက်ဖြစ်ပြတ်သွားတာနဲ့တပြိုင်နက်ရှင်ဒေဝရရဲ့အခြေအနေတစ်ခုဟာနော်ယဟန်ဘဝကနေပြီးတော့နောက်ဆုံးအချိန်မှာမြေမြူပြီးတော့အဝိဇ္ဇငရဲကျသွားသည့်အထိအောင်ဒုက္ခတွေကြုံရတယ်ဟောဒီတမ္ပတ္တိဆက်၄ပါးထဲမှာတကယ်အရေးကြီးဆုံးဆက်ဟာအတ္တတမ္မပဏိတိဆက်ပါပဲအတ္တတမ္မပဏိတိဆိုတဲ့ကိုယ်စိတ်ကိုပြုပြင်ပေးတာကိုထိမ့်သိမ့်တာဆိုတာအရေးတကအရေးကြီးဆုံးထဲမှာထိတ်ကပ်နေတဲ့အကြောင်းတရားတစ်ခုပါဒါကြောင့်မို့မြတ်စွာဘုရားလူတွေရဲ့မျှော်လင့်ချက်တွေလူတွေရရှိခြင်းနဲ့ချမ်းသာတွေအဲ့ဒီချမ်းသာတွေမျှော်လင့်ချက်တွေရခြင်းနဲ့ဆိုလို့ရှိရင်တဲ့လူတွေရဲ့တဏ္ဍာမှာဘာပြည့်စုံအောင်လုပ်ရမလဲလို့ဆိုရင်နံပါတ်1တတ္ထတမ္ပရာတရားတရားနဲ့ပြည့်စုံအောင်လုပ်ရမယ်တရားဆိုတာ confidence ကိုလုပ်တဲ့လုပ်ငန်းအပေါ်မှာစိတ်ဝင်စားတာယုံကြည်တာကုသိုလ်တရားနဲ့ပတ်သက်ပြီးတော့စိတ်ဝင်စားတာယုံကြည်တာတတ္ထလို့ခေါ်အဲ့ဒီတတ္ထတရားဟာအမတန်မှအရေးကြီးတယ်တတ္ထတရားရှိလာပြီဆိုရင်ခုနမျှော်လင့်ချက်တွေအတိုင်းဖြစ်လာပါတယ်တရားတရားရှိလာတဲ့ပုဂ္ဂိုလ်တယောက်သည်စိတ်ကြည်နူးတယ်စိတ်ကြည်သည့်အတွက်ကြောင့်ကောင်းတဲ့အလုပ်တွေစိတ်ဝင်စားလာတယ်ဒါနကောင်းမှုတွေလုပ်တယ်သီလတွေစောင့်တည်တယ်ကမ္မထာဘာဝနာတွေပွားများအထုတ်တယ်ကောင်းတာတွေလုပ်သည့်အတွက်ကြောင့်ကောင်းကျိုးချမ်းသာတွေရလာနောက်တစ်ခုအရေးကြီးတာကဘာလို့ဆိုရင်သီလတံပရာကိုချင်းတရားကောင်းဖို့လိုတယ်လောကလူတွေမှာကိုချင်းတရားပြတ်သွားပြီဆိုလို့ရှိရင်ဉာဏ်တွေထိန်းလို့မရဘူးဒါအတ္တတမ္မပဏိတိဆိုတဲ့ဆက်အတွင်းထဲကအစိတ်ပိုင်းလေးတွေလို့ပြောလို့ရတာပေါ့ကိုထားဆိုတာကိုကောင်းအောင်ထားတယ်ဆိုတာတရားတရားရှိအောင်ထားတရားတရားမရှိသေးရင်ရှိလာအောင်လုပ်ရမယ်ကောင်းတာလုပ်ရင်ကောင်းတာဖြစ်တယ်မကောင်းတာလုပ်ရင်မကောင်းတာဖြစ်တယ်ကံကံ၏အကျိုးကိုယုံကြည်တယ်လက်ခံတယ်ဆိုတဲ့ကမ္မတက္ကတသမ္မာဒိဋ္ဌိအခြေခံတဲ့တရားတရားဘုရားမြတ်စွာအမှန်တရားကိုဟောကြားနိုင်တယ်ဘုရားမြတ်စွာရဲ့ဉာဏ်တော်ကြီးကိုလက်ခံယုံကြည်တဲ့တတ္ထတရားအဲ့ဒီတတ္ထတရားတွေရှိလာပြီဆိုလို့ရှိရင်ကောင်းတဲ့အလုပ်တွေလုပ်ပြီးကောင်းတဲ့အလုပ်တွေလုပ်သည့်အတွက်ကြောင့်တတ္ထရှိလာတဲ့ပုဂ္ဂိုလ်ရဲ့တဏ္ဍာမှာသီလဆိုတာလည်းပြည့်စုံလာတတ်တယ်ဒါကြောင့်မို့တတ္ထနဲ့ပတ်သက်ပြီးတော့စာပေကျမ်းဂန်များမှာမျိုးစိတ်ကလေးနဲ့တတ္ထနဲ့အလားတန်တူတယ်တဲ့ဘယ်လိုတူတယ်လဲလို့ဆိုရင်မျိုးစိတ်ကလေးကအလုံးနှစ်ခုကိုလုပ်တယ်တဲ့တတ္ထကလည်းအလုံးနှစ်ခုကိုလုပ်တယ်မျိုးစိတ်ကဘယ်လိုအလုံးနှစ်ခုလုပ်တုံးလို့ကြည့်လိုက်မယ်ဆိုရင်မျိုးစိတ်လေးတစ်ခုကိုစိုက်လိုက်တာနဲ့တပြိုင်နက်ထိုမျိုးစိတ်လေးကအောက်ကိုအမြင့်ကလေးဆင်းလာပြီးတော့အပေါ်ကိုအညောက်ကလေးတက်လာတာဟောအလုံးတစ်ခုကိုသူတပြိုင်နက်လုပ်တယ်အဲ့ဒါလိုပဲတတ္ထတရားရှိလာပြီဆိုလို့ရှိရင်ကိုယ်တရားထိမ့်သိမ့်မှုဆိုတဲ့အမြင့်ကလေးဆင်းသက်လာတယ်သမထဝိပဿနာကျင့်စဉ်ကိုကျင့်ခြင်းလို့ဆိုတဲ့အညွန့်အညောက်ကလေးလည်းတက်လာတယ်ဟောဒါတရားတရားရှိမှဖြစ်လာတာဒါကြောင့်မို့လို့တတ္တကိုအခြေခံသည့်အတွက်ကြောင့်သီလဆိုတဲ့ကိုကျင့်တရားကိုလည်းပဲထိမ့်သိမ့်ဆောက်ရှောက်လာကိုကျင့်တရားထိမ့်သိမ့်ဆောက်ရှောက်လာပြီးတော့နောက်တစ်ခုလိုအပ်ချက်ကဘာလို့ဆိုရင်စာခတ်တံပရာလောကမှာလူတွေဟာရရှိလာတဲ့ပစ္စည်းကိုတယောက်တည်းမှမသုံးသင့်ဘူးအများနဲ့ share လုပ်ပြီးခွဲဝေပြီးတော့သုံးသင့်တယ်ကိုတယောက်တည်းသုံးဖို့ဆိုတဲ့ဒီမစ္စရိယတရားလွှမ်းမိုးနေလို့ရှိရင်ထိုပုဂ္ဂိုလ် society မှာအကျိုးပြုတဲ့ပုဂ္ဂိုလ်မဖြစ်ဘူးအကျိုးပြုတဲ့ပုဂ္ဂိုလ်မဖြစ်သည့်အတွက်ကြောင့် society ကလည်းသူ့ကိုပြန်ပြီးတော့အကျိုးပြုမှာမဟုတ်
society ထဲမှာစိတ်ချမ်းမြေ့ပြီးတော့ပျော်ရွှင်ချမ်းမြေ့မဲ့ပုဂ္ဂိုလ်မျိုးမဖြစ်နိုင်ဘူးတဲ့ဒါကြောင့်မို့လို့ society ထဲမှာနေလို့ရှိရင်ကိုယ်မိသားစုအတွင်းမှာပဲဖြစ်စေအများနဲ့မျှဝေပြီးတော့သုံးစွဲတတ်ရမယ်စွန့်လွတ်နိုင်ရမယ်ကိုယ့်ရဲ့အခွင့်အရေးတွေအတွက်နစ်နာခံနိုင်ရမယ်စာကတံပရာစွန့်လွတ်နိုင်တယ်အရာရာမှာတွေ့ကပ်ပြီးတော့မနေဘဲနဲ့ပေးနိုင်ကမ်းနိုင်တဲ့လက်ဖြူစင်တဲ့လက်ဆေးကြောပြီးတဲ့လက်စွန့်လွတ်မှုမှစိတ်ဝင်စားတဲ့သဘာဝတရားတွေရှိရမယ်အဲ့ဒါဟာစာကတံပရာလို့ခေါ်တယ်အဲ့ဒီအချက်နဲ့ပြည့်စုံဖို့လဲလိုတယ်တဲ့နောက်တစ်ခုအရေးကြီးဆုံးကတော့ပညာတံပရာပဲအသိလိမ္မာဉာဏ်ပညာရှိဖို့ဆိုတာအရာရာမှာအရေးပါဆုံးတစ်ခုပညာဆိုတဲ့နေရာပညာဟာဘာလုပ်သင့်တယ်လဲဘာမလုပ်သင့်ဘူးလဲလုပ်သင့်မလုပ်သင့်ကိုခွဲခြားပြီးတဲ့ပညာဟာသိအရေးကြီးပါတယ်။ဘာကြောင့်အရေးကြီးလဲလို့ဆိုရင်လုပ်သင့်မလုပ်သင့်မှမသိဘူးဆိုလို့ရှိရင်လုပ်သင့်တာကြတော့မလုပ်ဘူးမလုပ်သင့်တာကြတော့လုပ်မိတယ်။အဲ့ဒါတော့ပြဿနာတက်တာမရှိဘူးလောကမလုပ်သင့်တာကိုလုပ်မိသည့်အတွက်ကြောင့်အပြစ်ဖြစ်တယ်လို့လုပ်သင့်တာကိုမလုပ်သည့်အတွက်ကြောင့်လည်းအပြစ်ဖြစ်တယ်။သို့တော့လောကလူတွေကလူတယောက်တစုံတစ်ခုဆင်းရဲဒုက္ခရောက်ပြီဆိုရင်အေးဒီလူကဆင်းရဲဒုက္ခရောက်မှာပေါ့မလုပ်သင့်တာတွေလှုပ်တာကိုလို့ဒီလိုပြောလို့ရှိကြတယ်သို့တော်လည်းဒီလူကလှုပ်သင့်တာမှမလှုပ်ခဲကိုဆိုတာမျိုးအပြောမျိုးသိပ်ပြီးတော့မရှိဘူးအဲ့ဒီနှစ်ခုဟာတူတူပဲလို့ဆိုတယ်မလှုပ်သင့်တာကိုလှုပ်တာဟာအပြစ်ဖြစ်တယ်လို့လှုပ်သင့်တာကိုမလှုပ်လို့ရှိရင်လည်းအပြစ်ပဲဓမ္မအမြင်နဲ့ကြည့်မယ်ဆိုလို့ရှိရင်စက္ကန့်ပိုင်းအတိုင်းကူးနေတာပါအဟောင်းကုန်ပြီးတော့အစ်စ်ကိုပြောင်းနေတာပါဒီလကုန်ရင်နောက်လလည်းပဲဒါလအစ်စ်ကူးနေတာပါပဲဒီကနေ့ကုန်လို့နောက်တရက်ဆိုတာလည်းပဲရက်အစ်စ်ကူးနေတာပါဒီနာရီကုန်လို့နောက်နာရီဆိုတာလည်းဒါအစ်စ်ကူးနေတာပါနောက်ဆုံးမှဒီစက္ကန့်လေးကုန်သွားလို့နောက်စက္ကန့်ဆိုတာလည်းကူးနေတာပါနေ့စဉ်နဲ့အမျှအစ်စ်တွေကြီးပါပဲအဲ့ဒါလို့အစ်စ်တွေအဟောင်းတွေချုပ်သွားပြီးတော့အစ်စ်တွေပေါ်လာနေတယ်ဆိုတာလောကရဲ့မမြဲတဲ့ယတ္တိမတဲ့အစင်ထာဝရရွှေ့ပြောင်းနေတဲ့သဘာဝတရားကြီးများသာဖြစ်ပါတယ်တကယ်စဉ်းစားကြည့်မယ်ဆိုလို့ရှိရင်အစ်စ်ကိုမျှော်တာဟာတဏှာလောဘဆွမ်းဆောင်မှုတစ်ခုသာဖြစ်ပါတယ်အစ်စ်ကိုမျှော်လင့်ခြင်းသည်တဏှာမကင်းသူတို့ရဲ့အတွေးတစ်ခုမျှသာဖြစ်ပါတယ်နေ့စဉ်နဲ့အမျှကြည်လေဒီကနေ့နေကြီးထွက်လာပြီးတော့ဝင်သွားလို့ရှိရင်လက်ဖြင့်ကနေအစ်စ်ပေါ့လက်ဖြင့်ကထွက်လာတဲ့နေဟာနေအစ်စ်ပဲအဲ့တော့ဒီလိုလတွေနေတွေအစ်စ်ပြောင်းနေတဲ့အချိန်တွေကိုတော့အစ်စ်လို့မထင်ဘူးနည်းနည်းလေးကြားလာတဲ့အခါကျတော့12လရက်ပေါင်း365ရက်ကြာညောင်းလာတဲ့အခါကျတော့အေးဒါနှစ်ဟောင်းကုန်လို့နှစ်သိရောက်လာပြီလို့လူတွေကတတိထားမိလာတာပါဝိပဿနာဉာဏ်နဲ့ဆင်ញင်သုံးသပ်မယ်ဆိုလို့ရှိရင်စက္ကန့်ပိုင်းမှာအစ်စ်ပြောင်းနေတယ်လို့ဒီလိုသိလာနိုင်ပါတယ်အဲဒီတော့အစ်စ်ပြောင်းတာတွေကိုမျှော်လင့်နေမယ်ဆိုလို့ရှိရင်တော့တဏှာလောဘရဲ့အမြင်နဲ့မျှော်လင့်နေတာသာဖြစ်ပါတယ်ထိုမျှော်လင့်ချက်တွေဟာတဏှာရဲ့မျှော်လင့်ချက်တွေဟာမရက်သေးသမျှကိုမျှော်လင့်ချက်တွေဟာဖြစ်လာမှာတော့မဟုတ်ပါဘူးအကောင်းတွေကြီးဖြစ်မလာနိုင်ပါဘူးဘာကြောင့်လဲဆိုလို့ရှိရင်လောကမှာမိမိတို့လှုပ်ဆောင်နေတာအကောင်းလည်းလှုပ်တယ်လို့အဆိုးတွေလည်းလှုပ်နေကြဖြစ်သောကြောင့်အဆိုးတွေလည်းပါနေတာဖြစ်သောကြောင့်အကောင်းတွေကြီးဖြစ်လာဖို့ဆိုတာတန်တရားထဲမှာမမျှော်လင့်နိုင်ပါဘူးမျှော်လင့်ချက်တွေအားလုံးဟာတဏှာရဲ့စွမ်းဆောင်ချက်တွေများတာဖြစ်ပါတယ်ဒါကြောင့်မို့လို့မြတ်စွာဘုရားကနောက်ဆုံးမှာအစ်စ်ကိုမျှော်တာကိုရုပ်သိမ်းလိုက်တယ်အစ်စ်ရောအဟောင်းရောတူတူပါပဲတရားအမြင်နဲ့ကြည့်လိုက်မယ်ဆိုရင်မြတ်စွာဘုရားကဒါကြောင့်မို့တရားဓမ္မရပြီးတဲ့အခါအယမန္တိမာဇာတိနတ္ထိဒါနိပုဏ္ဏဘောငါဘဝဟာဒါနောက်ဆုံးပဲနောက်ထပ်မရှိတော့ဘူးတဲ့အစ်စ်ကိုမမျှော်တော့ဘူးဆိုလို့ရှိရင်ဒါဟာတန်တရားမှာဒုက္ခတွေချုပ်ငြိမ်းသွားခြင်းသာဖြစ်ပါတယ်အစ်စ်မျှော်နေသွားခြင်းတည်းမြတ်တန်တရားထဲမှာဒုက္ခတွေနဲ့ဆုံကြကြုံကြရအောင်မှာပဲဖြစ်ပါတယ်တဲ့ဒါကြောင့်မို့တဏှာရဲ့
မျှော်လင့်ချက်မျိုးမဖြစ်ဘဲနဲ့မိမိတို့ရရှိလာတဲ့နှစ်သက်ကာလအခါသမယမှာကြီးထွားလာဖို့တရားတရားအသစ်တွေမဖြစ်သေးတဲ့တရားတရားတွေဖြစ်လာအောင်မဖြစ်သေးတဲ့ကုကျင့်တရားတွေကြီးထွားလာအောင်မဖြစ်သေးတဲ့စာကတရားတွေများပြားလာအောင်မဖြစ်သေးတဲ့ပညာတရားတွေအသစ်ဖြစ်လာအောင်ကြိုးစားခြင်းသည်သာလျှင်တကယ်အစစ်အမှန်ဖြစ်တယ်ဆိုတာယုံကြည်ပြီးအားလုံးသောတရားချစ်ခင်သူတော်စင်ပရိသတ်တို့သည်နှစ်သက်ကူးပြီးစနှစ်ဥကာလအခါသမယမှာဘုရားမြတ်စွာဟောကြားတဲ့တရားဓမ္မကိုလိုက်နာကျင့်သုံးနိုင်ကြပါစေလို့ဓမ္မလက်ဆောင်ပေးတဲ့အနေနဲ့ဤတရားကိုဟောကြားအပ်ပါသည်အားလုံးသောသူတော်စင်ပေါင်းတို့သည်ကိုယ်စိတ်နှပြချမ်းသာ၍နှစ်သက်မင်္ဂလာအခါသမယမှာကောင်းကျိုးချမ်းသာတွေနဲ့ပြည့်စုံခြင်း၏အကြောင်းသူတော်ကောင်းတရားများကိုပွားများအားထုတ်နိုင်ကြပါစေကုန်သတည်း